ချင်းချောက်တိုင်းကတော့ကျွန်တော်တို့ဟိုတုံလို့မှာမဟုတ်တော့ပါဘူး။အခုအချိန်မှာတော့နိုင်ငံရေးဆိုတာကတော့ဘာမှဆိုဖြစ်နိုင်တယ်လို့ပဲပဲသုံးသပ်ပြီးဖြေရမှာပဲ။ကျွန်တော်တော့ဒီအပေါ်မှာသိပ်ပြီးမတုံလို့ပါဘူး။နော်မတုံလို့ပါဘူး။ဘာကြောင့်လဲဆိုတော့ဒီကျွန်တော်တို့ NLD အနေနဲ့ကသူလှုပ်တင်လှုပ်တိုက်တဲ့ဟာကိုပဲသူပစိပုံခြေကဥပဒေအရာပဲကျွန်တော်လှုပ်တင်လှုပ်တိုက်တဲ့အလုပ်ကိုဆက်ပြီးတော့သွားနေတာပါပဲ။နော်ရွေးကောက်ပွဲအနိုင်ရတယ်။အနိုင်ရပြီးတော့တကူလွတ်တော်ခေါ်တယ်။နောက်တခါသူကဖွဲ့မယ်။ဒါကြီးကတော့လုပ်ကင်းလုပ်တဲ့ဓာတ်တွေဟိုတစ်ခုပြီးတစ်ခုဇက်တိုက်လုပ်သွားမှာပါပဲ။ဘာမှဒီဟာအတွက်ဘေးကနေပြီးတော့ဒီလိုချင်းချောက်ပြီးတော့ပြောတာဆိုတာနဲ့ပတ်သက်ပြီးတော့ဘာမှတုံ့လုံးမှာမဟုတ်ပါဘူး။ပြည်သူလူထုကလည်းဒီလိုပါပြည်သူလူထုအများစုကလည်းတော့တောက်တိဟိုတုံ့လုံးနေတာမဟုတ်ပါဘူး။အားကြောင့်လဲဆိုတော့ပြည်သူလူထုကအခုလိုဟိုအာဏာသိမ်းတာလို့လာရေးဒီလက်နဲ့နဲ့အနိုင်ယူတာလို့ဆိုတာမျိုးတွေကပြည်သူလူထုကတစ်ချောင်းလုံးဒီဟာတွေကဆန်းလာခဲ့ရပြီပြီချော်လုံးအတွေ့အကြုံရှိလာခဲ့ရပြီဆိုဘာမှထွေတူတုံလို့မယ်လို့ကျွန်တော်မထင်ပါဘူးချင်းချောက်တိုင်းကတော့ကျွန်တော်တို့ဟိုတုံလို့မှာမဟုတ်တော့ပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့လည်းပြည်သူလူထုအဓိကကတော့ပြည်သူလူထုပဲလေလူထုထောက်ခံမှုရှိနေတယ်လူထုကကျွန်တော်ဘက်မှာရှိနေရင်တော့ကျွန်တော်ဘာမှကြောက်စရာမလိုဘူးလို့ကျွန်တော်ပြောချင်ပါတယ်ကျင်းမာမှုရှိတယ်ဆိုတာကတော့ကျွန်တော်တို့ကျွန်တော်ကဟိုဒါပေါ်မှာမငင်းပါဘူးဗျဘာကြောင့်လဲဆိုတော့ဟိုယူစီကလည်းသူလှုပ်ရှားကြည့်တဲ့အလုပ်ပဲသူလှုပ်သွားတာပဲလေသူပြောစရာရှိတယ်သူပြင်ရှင်းစရာရှိတာလေသူပြင်ရှင်းပြီးသွားပါပြီအဲ့ဒါကမှဟိုတစ်ဖက်ကလည်းဒါကမှပုံမှန်မကြပဲနဲ့ဆက်ပြီးတော့ဒါကဆက်ကပေါ့လေဆက်တဲလဲနဲ့ဟိုပုံစံမျိုးစုံနဲ့ပေါ့လှုပ်ကင်နေတာပေါ့စန့်ကျင်နေတယ်အဲ့ဒီကလည်းစန့်ကျင်နေရလဲဒါသူ့အလုပ်ပဲကျွန်တော်တို့လူပဲနေပါလေ UEC ကတော့သူလှုပ်ရှားကြည့်တာသူပြောစရာရှိတာသူပြင်ရှင်းစရာရှိတာသူပြင်ရှင်းပြီးသွားပြီနောက်တစ်ခုက NLD ပါတီနေရလဲဒီဟာကဟို UEC ရဲ့ဆုံးဖြတ်ချက်အရရွေးကောက်ပွဲအနိုင်ရလဲဆိုတဲ့ကြေညာချက်ကိုယူပြီးတော့ဒါကျွန်တော်လက်ဆက်လုပ်နေတာပါကဘာလဲဒီကိစ္စအပေါ်မှာကံကွက်လော်ရီနဲ့ပတ်သက်ပြီးတော့ကဘာလဲဘာမှမပြောပါဘူးဟိုတိုင်းသားပါတီတချို့ဆိုတာလဲမှန်ပါလေတချို့တော့ဘယ်လိုပဲပြောနေကြတာတည်းရှိပါတယ်ဟောဆိုတော့လည်းတကယ်တမ်းပြောရမှာကဒီကိစ္စကတစ်ခုလုံးပြဿနာလားတစ်စိတ်တစ်ပိုင်းပြဿနာလားဆိုတာပဲစဉ်းစားဖို့လိုလိမ့်မယ်လို့ထင်ပါတယ်ဟောအခုကတစ်စိတ်တစ်ပိုင်းပြဿနာဖြစ်ပါတယ်ဟိုရှုံးတဲ့ပုဂ္ဂိုလ်များဆိုမို့ရှုံးတဲ့ပုဂ္ဂိုလ်ကိုပဲလိုက်ပြီးတော့ပြောတဲ့ပုဂ္ဂိုလ်များရဲ့ဟိုစကားတွေပဲဖြစ်ပါတယ်သူတို့ရဲ့အဆိုပြုချက်တွေပဲဖြစ်ပါတယ်ကျွန်တော်တို့ဟိုကြံတဲ့တနိုင်ငံလုံးကနိုင်ငံရေးပါတီတွေကဒါတွေကိုဒီအိစာတွေပုံမှာသဘောတူပြီးသားဖြစ်ပါတယ်ဒီဟာတွေ NLD တက်ပြီးတော့အလုပ်လုပ်နိုင်မဲ့အနေအထားကိုသဘောတူပြီးသားဖြစ်တယ်သူတဲ့ဆိုရှင်ဗျာကျွန်တော်တို့တချင်းကကျွန်တော်တို့နဲ့ဟိုပေါ့ဒီအတိုက်ခံဖြစ်ခဲ့တဲ့ဟိုပေါ့တပ်ဆညပါတီလိုပါတီကြီးမျိုးတောင်မှဒီကျွန်တော်တို့ပုံမှာဒီဟာကိုလက်ခံလိုက်တယ်ဆိုတာမျိုးဟိုပြောလာတာဆိုတော့ဒါဟိုတချို့တိုင်းသားပါတီတချို့ပေါ့လေတချို့လက်မခံဘူးဆိုတာကိုတော့ကျွန်တော်တို့ဒီဟာဘာမှပြန်ပြီးတော့မပြောချင်ပါဘူးသူကဖြည့်ရင်ဖြည့်လို့ရတယ်ဆိုတဲ့စကားအဲ့ဒီနေရာမှာပဲရမှသာပဲဒါနဲ့သူကဒီ49ဖွဲ့ပြီးဟိုအချိန်ကဥပဒေ60နှစ်မှာပြည့်တယ်ဆိုတဲ့ကြောင့်94အချိန်မှာဥပဒေနဲ့ဒီ78မှာပြည့်တယ်ဆိုတဲ့ကြောင့်ကတစ်ဆက်တစ်ဆက်တည်းချုပ်ပြီးပြောကြားသွားတဲ့ကြောင့်60နှစ်နဲ့78မှာဘာတွေဖြစ်ခဲ့လဲဆိုတော့ပြန်ပြီးတော့အချက်ပြန်လို့ငင်ဆောင်းပြီးတော့အဲကြည့်မယ်ဆိုလို့ကျွန်တော်သူကဖြက်လို့ပြက်တာလားဒါမှမဟုတ်လို့ရှိရင်လည်းဒီအစိုးရတရက်ပြက်လို့ပြက်တာလားဆိုတော့ကိုတော့တီဗီဆရာတစ်တစ်မမကြီးမိုးပဲရိတ်ဖက်တယ်မှကြောသွားတယ်လို့တော့ရေပူရမှတ်ရမှာအဲပုံမှန်ရတော့ကာလုံဆိုတာတော့ခေါ်သိမ့်တာပေါ့လေဒါပေမဲ့အခုသက်တမ်းမှာဆိုလို့ရှိရင်လည်းတောက်လျှောက်ဒီအခု9နှစ်ပဲပြေးပါတော့မယ်အဲခေါ်လာတာမတွေ့တဲ့အတွက်ကြောင့်ခေါ်ခြင်းမခေါ်ခြင်းကအဓိကကျပါတယ်ဒါကြောင့်မလို့ဒီခေါ်ခြင်းမခေါ်ခြင်းကလည်းဘ රු ပုံပါလေမူတည်လဲဆိုတော့ဒီနိုင်ငံတော်ရဲ့အပိုင်းမှာ on paper အရပြောရမယ်ဆိုတော့ကာလုံဆိုတာနိုင်ငံတော်သမ္မတကြီးကဒီဥဆောင်ပြီးတော့ခေါ်တာဖြစ်တဲ့ကြောင့်ဒါနိုင်ငံတော်သမ္မတကြီးရဲ့ဒီနိုင်ငံတော်ပေါ်မှာထားတဲ့ပုံစံနဲ့သူ့ရဲ့ချမှတ်တဲ့လမ်းစဉ်မူကဘယ်လိုပုံရသူ့မှာစိတ်ကူးပုံဖော်ထားတယ်လဲဆိုတာတော့သူပဲသိမယ်ဒါကြောင့်မလို့ခေါ်ခြင်းမခေါ်ခြင်းကတော့နိုင်ငံတော်သမ္မတကြီးနဲ့ပဲအဓိကဆိုင်ပါသေးတယ်အဒီဘက်ကတော့အကောင်းဆုံးပြင်နေတာကတော့တကယ်ကိုဒီဘက်ကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေကသဘောပေါက်မှာမနေနိုင်ထိုင်ပြီးတော့ဒီလိုပြဿနာမျိုးကိုရှင်းလိုက်ရင်ဖြင့်ဆွေးနွေးလိုက်ရင်ဖြင့်ဒါအကောင်းဆုံးဖြစ်ပါလိမ့်မယ်ဒီပြဿနာတစ်ခုဖြစ်လာတဲ့ဆိုလို့ရှင်တော့ဒီပြဿနာကြီးကိုဒီရေရှည်ဒီဘူးတလုံးဆောင်
ကိုယ်တော်မစင်းဆိုတာမျိုးမပြောဘူးမဆိုးဘူးမလုပ်ဘူးမကင်ဘူးဆိုတာမျိုးလည်းဆိုင်တော့တွေ့ဆုံပြီးတော့ဒါညှိနှိုင်းဆွေးနွေးပြီးတော့ဒုက္ခရင်ဆောင်ရကြရပြင်တမလို့ကလည်းတမလို့ရအနေထားတိုင်းအဲသူကသူရှိနေသေးခြင်းလို့ဒါတိုင်းပြည်ရဲ့ဟိုမနစ်နာစေချင်ပါဘူးဒီအနာရပါဠိအဖွဲ့စည်းရတဲ့အတွေ့ရဲ့ငကိုယ်တိုင်းပဲရှိနေချင်ပါတယ်ဒါကြောင့်မလို့တွေ့ဆုံညှိနှိုင်းဖြည့်ရှင်းခ
ကောင်းတဲ့ရက်လာမျိုးတခုကိုတက်ပြီးတော့ဖော်ဆောင်စေချင်တာတော့ဆရာဆန်တော့အခုအချိန်မှာတော့နိုင်ငံရေးဆိုတာကတော့အာမစိုးဖြစ်နိုင်တယ်ဆိုတဲ့အတွက်ကြောင့်တော့ဘာမစိုးဖြစ်နိုင်တယ်လို့ပဲတုံးသက်ပြီးဖြေရမှာပဲဒီတုံးဝင်ဝင်နဲ့ဖြစ်နေရမယ်အခြေမျိုးနဲ့စာလို့ရှင်တော့ခုနကပြောလို့ပဲဒီဘယ်လိုပဲဖြစ်ဖြစ်ပြဿနာတိုင်းကအမေးကြီးလို့ရှင်အဖြေကြီးကြတယ်ပြေကြပါဆုံးကြပါဖြေရ
နိုင်ငံသူနိုင်ငံသားတွေမျက်နှာကိုပဲကြည့်ပြီးလုပ်ငန်းဆောင်ရွက်ကြပါလို့ပဲအဲဖြည့်စင်ပြည့်စုံကြပါတယ်။